ယရဏဂေဟိဒေဝတံဂေသူတေတကံအနန္တနေယပတ္တနံဗုဒ္ဓံဝန္ဒာမအာတရံယရဏဂေသတုဒ္ဓသတ္တာဒါနတွင်ခေါ်ရွှေကြောင်းတော်၌သမတံတံအဘိဓမ္မာခုနှစ်ကျမ်းလွန်တင်ဆန်းသည့်ရွှေကြောင်းတော်မြတ်ကိုသာဝေညုတာဗုဒ္ဓတဖြင့်ခုနှစ်ပတ်လုံးမပြတ်သုံးသတ်တော်မူပါဗေဒသောဒေဝတံကေမေရောမိနာတာအမှုတာ၍ခါစားရောက်လာတောင်းစကဝါမနတ်မြမာပေါင်းသူတော်ကောင်းတို့ကိုအနန္တနေယပဋ္ဌာနံအဘိဓမ္မာခုနှစ်ကျမ်းအဝင်ပါမဟာပကရဏတွင်ခေါ်အနန္တနေယပဋ္ဌာန်းကျမ်းတော်ကြီးကိုသူရေတကံနတ်တို့နေယဝတိတမဗန္ဓုကပလများကြောက်ပြ၌ဝါတွင်3 လခသမယဝေမြတ်တုတ်ဘောဟောကြားတော်မူပါဗေဒသောဗုဒ္ဓံသဗ္ဗညုတကုံကိုလုံးကြုံသည့်လုံးစုံတ attva နတ်မြမာပေါင်းတို့ထက်တူပဲပြိုင်ကင်းတရားမင်းဖြစ်တော်မူသောမြတ်စွာဘုရားကိုမယံတရားဟောတရားနာဖြစ်ကြကုန်သောတပည့်တော်တို့သည်အာတရံကာယဝစီမနတိ3 ရက်တို့ဖြင့်မပြအစဉ်လူကြည်လင်ရိုသေစွာဝန္နာမသာသနာတော်အရှိခန့်၍တည်တံ့စေရန်မြတ်ဒိဋ္ဌံဖြင့်အဖန်ဖန်ကြည်နူး၍ရှိခိုးပူမျောလိုက်ကြပါကုန်၏အရှင်ဘုရား